မင်္ဂလာပါကျွန်တော် Brave the Guest အနေနဲ့မကြခင်မှာတချင်းလေးတပုတ်ထွက်ဖို့ရှိပါတယ်အဲတချင်းလေးအနေထူးဆန်းဖြစ်တာကတော့ကျွန်တော်ဒီတပုတ်ကဟိုဟာကျွန်တော်နဲ့ကိုယူနဲ့ collaboration လုပ်ထားတဲ့တပုတ်ပေါ့နော်ဆိုတော့အဲတချင်းလေးကအဲ့လိုချီးဘူးကောင်တကောင်ကြောင်ရေးထားတဲ့အကြောင်းလေးပါကျလမ်းမှာလုံးချင်တာလုံးနေတယ်အဲ့လိုစေချိုးတယ်လို့ပြောတယ်လုံသားပါတချင်းနဲ့ငပူကောင်ဆိုတော့အဲ့လိုစိတ်ဆိုးပြီးရှောက်လုံးနေတဲ့လူတယောက်ကြောင့်ရေးတာပေါ့နော်ကိုယိုးရေးတဲ့တချင်းလေးလည်းဖြစ်တယ်ပြီးတော့ကိုယိုးနဲ့ကျွန်တော်နဲ့ကခင်ဗျာကြာပြီးတော့တချင်းလေးတစ်ပုတ်တော့ collaboration လုပ်မယ်ဆိုရင်ねတိုင်မင်းနဲ့မှလုံးဖြစ်သွားတဲ့တချင်းလေးပေါ့နော်အဲပြီးတော့ဒီချင်းမှာထူးဆန်းတာတစ်ခုကတော့ကျွန်တော် Brave the Guest ရဲ့ original move ကနေလည်းoriginal move ပုံစံမျိုးနဲ့လည်းမဖြစ်နေဘူးပြီးတော့ကိုယိုးတချင်းလုံးနေကြ style ပုံစံမျိုးနဲ့လည်းမတူဘူးပေါ့နော်ကျွန်တော်နှစ်ယောက်ရဲ့ဂျာတွေက music style လေးတစ်ခုပေါ့နော်အဲ့ဒါလေးကကျွန်တော်တို့အတွက်ねထူးထူးဆန်းဆန်းလေးဖြစ်နေတာပေါ့ကျွန်တော်ကနည်းနည်းပြောစင်တာရှိတယ်ဗျာဒီဘဲတွေနဲ့ကျွန်တော်နဲ့ရေးတယ်မှပြီးတော့ friend ဖြစ်နေကြပြီဒါပေမဲ့ကျွန်တော်နဲ့ပုံစံကမတူဘူးပုံစံမတူတော့ဘယ်လိုမှပေါင်းစည်းပြီးတော့လုပ်လို့လည်းမရတော့ဘူးဆိုပြီးတော့ကျွန်တော်လည်းကျွန်တော်ပုံစံနဲ့ကျွန်တော်ရေးနေတာပေါ့နော်ရေးနေရတယ်ပြီးတော့ပြောတာကျွန်တော်ဟိုအဲ့ဟိုစင်ဘောတော့အကိုလှုပ်ကြည့်အောင်ဗျာဆိုတော့သူတို့ထုံးစံအတိုင်းပဲဗျာဆိုတော့မရရအောင်လှုပ်မယ်ဆိုတော့ဇရိုက်ကရှိတယ်အဲ့မရရအောင်ရရလှုပ်မယ်ဆိုတော့လေကျွန်တော်လည်းမရရအောင်လှုပ်တဲ့ဇရိုက်ကငယ်မူငယ်သေးပြန်ကြွတာပေါ့နော်အမှန်မှတော့အသက်ကတော်တော်ကွာနေတာကျွန်တော်ဗတ်နေပြီလေဒါပေမဲ့စော်မယ်ကွာဆိုပြီးတော့စော်ကြတဲ့အချိန်ကျတော့အဲ့တဲ့ဘုတ်ကိုသွားပြီးတော့တွေ့တာသစင်းရဲ့ပုံစံကိုပြတော့ဒီလိုကဘာလှုပ်လဲဆိုတော့ယူသွားတယ်ဗျာတဲ့လားအစင်းကိုယူသွားပြီးတော့သူတော်တော်စဉ်းစားနေသေးတယ်။တပတ်လောက်ကြာတော့မှကျွန်တော်အကြောင်းပြန်လာ။ဟုတ်တယ်နော်။တပတ်လောက်မကားလာဘူး။ညောနေတယ်။သေချာစဉ်းစားပြီးတော့မှဒီဥစ္စာဘယ်လိုတီးမယ်ဘယ်လိုလုပ်မယ်ပါကြာတယ်ဥစ္စာ။သူတို့ပြန်ပြီးတော့တိုင်မင်ပြီးတော့မှပြန်ပြီးတော့လုပ်တဲ့သချင်းပေါ့နော်။ဟိုဘောပြင်ပြီးရောဆိုတဲ့ပုံစံမျိုးမဟုတ်တော့ဘူး။အဲ့ဒီအချိန်မှာပြင်ပြီးရောပုံစံမဟုတ်တော့ဘူး။ဒီဥစ္စာကိုဒီနေရာမှာဒီလိုလုပ်တီးမယ်ဒီနေရာမှာဒီလိုလုပ်မယ်ဒီအဖြတ်တောက်တွေကဒီလိုလုပ်မယ်ဆိုတဲ့လူတွေကဘလိုလိုဆိုမယ်ဆိုတဲ့ဥစ္စာမျိုးတွေအတိအကျကျွန်တော်စီပြန်ရောက်လာတာကျွန်တော်စီရိတိကျပြန်ရောက်လာတဲ့အချိန်ကျတော့ကျွန်တော်နည်းနည်းတော့အဲ့ဒီဥစ္စာ serious ဖြစ်သွားတယ်ဗျာဟောဆို pattern မှမတူဘူးလေကျွန်တော်သွားတဲ့ pattern နဲ့သူတို့သွားတဲ့ pattern မတူဘူးမတူဘယ်မဲ့ music ဆိုတဲ့ဥစ္စာမတူဘူးဆိုတာမရှိဘူးကျွန်တော်ခံယူထားတဲ့ဥစ္စာအမှုပညာစီမတူဘူးဆိုတာဘယ်နေရာမှာမှမရှိဘူးလို့ကျွန်တော်ခံယူထားတဲ့အတွက်ကြောင့်မလို့ကန်ရမယ်ကွာဆိုပြီးတော့လှုပ်လဲလှုပ်တော့အဲ့ frame ကိုစချတာကလုံးဝကျွန်တော်မဟုတ်ပါဘူးခင်ဗျသူတို့ဘန်ကအဲ့ brazer ကစားပဲဒီ frame ကိုစချခြင်းဖြစ်ပါတယ် creation တွေအကုန်လုံးစီတယ်သူတို့ရဲ့ creation ဖြစ်ပါတယ်ပြီးတော့ arrangement တွေအကုန်လုံးသူတို့ရဲ့ arrangement ဖြစ်ပါတယ်သူတို့ pattern အတိုင်းကိုသွားနေတာကိုကျွန်တော်ကဝင်ရေးတဲ့ပုံစံမျိုးတစ်ခုပဲဒီ scene မှာကျွန်တော်ပါဝင်ပြတာဟုတ်ပါဘူးအကိုကတော့ကျွန်တော်ဘေးစီတာဟုတ်ဆိုကျွန်တော်ကအကြောင်းအရာကိုပြောလိုက်တယ်ကျောက်ကတွေကိုပေးလိုက်တယ်။ခိုင်ပေးလိုက်တဲ့ဥစ္စာကိုဒီကနေတွေကအဲ့ဒီဥစ္စာကိုယူသွားပြီးတော့သူတို့ကသူတို့ arrangement ပြန်ပြီးတော့လှုပ်ထားတာ။အဲ့ဒီဥစ္စာကလည်းနည်းထူးခြားတဲ့ပုံစံပေါ့နော်။ပေါင်းစပ်မှုကဘလို့ဖြစ်လာလဲတော့မသိဘူးပေါ့ဗျာ။ကျွန်တော်တစ်ချက်ကြောင်ပါဟာဘာကြီးလဲ။ငါ့တစ်ချက်ကြောင်ကျွန်တော်ဂိုင်းပြန်ပို့လဲ။အဲ့လိုပြောတာရှိတယ်။ဂျန်တဲ့ဥစ္စာတွေကိုဆက်သွားတဲ့အချိန်မှာတော့ပြေဝါဆက်ပြောတာပဲကောင်းတယ်။yes သွားတော့အဲ့တချင်းထဲမှာကနည်းနည်းလေး alternative metal ပုံစံဖြစ်နေတာပေါ့နော် guitar riff ကိုစပြီး frame တဲ့အဟာပြီးတော့ဆိုတာဒီတချင်းထဲမှာကိုယိုးဆိုတယ်ပြီးတော့ကျွန်တော်တို့ vocal raffer ဆိုတယ်ပြီးတော့စစ်နိုင်ဆိုတယ် drummer စစ်နိုင်ဆိုတယ်ကျွန်တော်ကနောက်က backing လောက်ပဲဒီတချင်းထဲမှာဆိုထားတယ်နောက်က high note လေးတွေအဲ့လောက်လေးပဲဆိုထားတာပြီးတော့တချင်းကလို alternative metal ဖြစ်ပြီးတော့ true sound လေးဖြစ်နေတာပြီးတော့ကိုဘက်ကိုလှုပ်ပြီးတော့လည်းအရန် true sound ဝါတယ်ဟိုကိုရီလုံးနေကြ music style မျိုးမဟုတ်ပဲနဲ့တခြားပုံစံမျိုးတစ်ခုဖြစ်နေတာဒါပေမဲ့ဟိုအရန်အိုအရင်ကွဲပြားနေတာတော့မဟုတ်ကျွန်တော်ဒီ distortion ဖြစ်တဲ့ music အောက်ကပဲသွားတာပေါ့နော်အဲ breather gas နဲ့ move breather gas လုံးနေကြ move နဲ့ဟိုထပ်တူကြတဲ့တနေရာတော့ပါတယ်အဲ့ဒီနေရာတော့လုံးဝအမြောက်ကြီးပြုံးထွက်နေတဲ့နေရာမျိုးကြီးတော့တနေရာပါတယ်ပါတယ်ဆိုတော့တချင်ကလုံးဝကဲလို့ကတချင်အစအားနေအဆုံးထိလုံးဝအဲ့လိုမနာပါဘူးမနာပါဘူးတောက်လျှောက်တန့်ဖို့အတက်ကြီးပဲသွားတာတချင်ကအဲ့လိုပုံစံမျိုးလှုပ်ထားဆိုတော့ဟိုနားထောင်ကြည့်လေအားလုံးကြိုက်မယ်လို့မျှော်လင့်ပါတယ်ထူးဆန်းတာတော့သိကြတယ်ဗျဘာဖြစ်လဲဆိုတော့ဟိုနားထောင်ရတဲ့လူတွေအတွက်ကိုထူးဆန်းတဲ့ mood တစ်ခုကတော့ပေါ့ပါတယ်။ပေါ့တော့ကိုလုံးလို့ကိုမိန်ပြီးတော့ပြောနေတာမဟုတ်ဘူးလေ။ကိုလုံးကိုမိန်ဆိုတာတော့မဟုတ်ဘူး။ဒီဥစ္စာတစ်ခုကိုကျွန်တော်ဖန်တီးရတဲ့အခါကျွန်တော်ဒီကြားထဲမှာကျွန်တော်မှလည်းဟိုလွယ်လာတဲ့ကိစ္စမျိုးတွေကရှိတာမဟုတ်ဘူးလေ။ကိုစီမှလည်းအခက်အခဲတွေလည်းရှိနေတာပဲ။ဒီကြားထဲမှာမရရအောင်ဒီ music pattern ကိုရအောင်လုပ်တဲ့ပုံစံမျိုးတွေမှာတော့ရှိတယ်။
ဒီထဲမှာရင်းနှီးဆိုင်ထုတ်ထားရတဲ့ဟာတွေလည်းအများကြီးတော့ပါတယ်ကိုစီကုံကမှလေတယောက်ချင်းစီတယောက်ချင်းစီတွေအကုန်လုံးမှလေတပန်လုံးရောကျွန်တော်အပါဝင်ရောဒီဥစ္စာကိုစိုးရင်ကြောင်းကြခြင်းမရှိဘဲနဲ့လုပ်တဲ့တချင်းတစ်ပုတ်ထဲမှာပါတယ်ဟောဆိုကျွန်တော်အရင်တော့ဆိုလို့ရှိရင်ဒီဥစ္စာလုပ်လို့ရှိရင်ဟိုလိုဖြစ်ပါမလားဒီလိုဖြစ်ပါမလားဆိုတဲ့ဥစ္စာမှာပြေဝါလို့မှလေစီကောင်းစီမယ်တို့တချင်းတွေမှာကျွန်တော်ကိုယ်တိုင်လည်းစီကောင်းစီမယ်ဒါပေမဲ့ဒီတချင်းမှာကျွန်တော်စိုးရင်ကြောင်းကြခြင်းလုံးဝမရှိဘဲနဲ့လုပ်ထားတာလုံးချင်တာကိုလုပ်တယ်ကွာလုံးချင်တာကိုလုပ်လို့အမှုပညာမမြောက်ဘူးလို့လည်းဝေဝေဝံရေးတွေပါလာပြောလို့လည်းကျွန်တော်ကတော့တစ်စက်လုံးမှာကျွန်တော်ကအမှုပညာနဲ့ပတ်သက်တဲ့ဝေဝံရေးဆိုတော့ဆိုတော့ကျွန်တော်လုံးဝဂယုဆိုင်ခြင်းမရှိဘူးအဲဘယ်လိုပြောမလဲဟိုဆဲတာဆိုတော့ပါလာမှာဆိုလို့ပေါ့နော်ဘာမှဂယုမဆိုင်ဘူးဆိုတော့အကောင်းဆုံးဖြစ်အောင်လုပ်မယ်ကျွန်တော်တို့ဘက်တော်သားတွေဒီကျွန်တော်တို့မှာကိုဟိုအားပေးနေမှာပဲအဲ့ဒီဥစ္စာကိုယုံကြည်ပြီးတော့လုပ်ထားတဲ့သစင်းတစ်ပုဒ်အနေနဲ့တော့ပါတယ်အယိုးရေးတာဆိုပေမဲ့အယိုးရဲ့ပုံစံလုံးဝမဟုတ်တော့ဘူးအဲ့ဒါတကူကတော့ကျွန်တော်ကောင်းကောင်းပြောပြလို့ရတယ်ကျွန်တော်တို့လှုပ်ထားတာကိုယိုးကလည်းအရင်ပေါ့ပေါ့ပွားပွားလေးပဲဒီချင်းပေါ်မှာထားထားတယ်ကျွန်တော်တို့ပေါ်ဘန်ပေါ်ဘာမှ serious အဲ့လိုမျိုးလိုက်ပြီးတော့ဝေဘန်နာတွေ range တွေထဲမှာလိုက်ပြီးတော့ဟိုနည်းနည်းလေးမပါဘူးမပါဘူးဘယ်ဥစ္စာကိုဘယ်လိုဘာညာဘာမျိုးကိုယိုးကလုံးဝမင်းတို့ကြိုက်တာလို့မင်းတို့ freedom ပေါ့နော်မင်းတို့လုံးဝလွတ်လပ်ပေးလို့တာတယ်မင်းတို့ကြိုက်တာလို့ဆိုတော့ကျွန်တော်ကလည်းတိတ်ကြိုက်တာပေါ့ကြိုက်တော့လုံးပြတာတစုံတော့အဲအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ထွက်တော့မဲ့အချိန်မှာ MB ရိုက်တဲ့ဟာပေါ့နော် MB ကိုကျွန်တော်တို့နေရာတစ်ခုမှာဒီချာကြာနာလှုပ်ထားတယ်ဗျအဲ့ round ဒီလိုမျိုးပတ်ပြီးတော့ရိုက်လို့ရတယ်ဟာဒီတစ်ခုမှာကျွန်တော်စူးစားပြီးတော့လှုပ်ထားတဲ့ဥစ္စာရှိတယ်MV ဒီကျန်တဲ့ MV လေးလိုမျိုးမှာထောင်ရိုက်လိုက်ဒီမှာထောင်ရိုက်လိုက်ဆိုတော့ဟိုဆောင်မျိုးမဟုတ်ဘဲနဲ့ဟိုထူးထူးဆရာတစ်ခုခုလှုပ်ထားတာရှိတယ်။ဒါကလည်းကုညီပေးတဲ့လူရှိလို့လှုပ်လို့ရတာပေါ့နော်။နှစ်ထပ်ဟိုဟာကြီးတစ်ခုမှာကျွန်တော်အဲ story book နဲ့တခါလဲဆွဲထားတဲ့အဲ့တော့ MV ထွက်လာရင်လည်းကျွန်တော်တို့ Break the Gas Facebook page မှာလည်းတင်ဖို့ရှိတယ် YouTube channel မှာလည်းတင်ဖို့ YouTube မှာတော့အရင်တင်မှာပေါ့နော် YouTube ပြီးသွားရင်တော့ကျွန်တော်တို့ Facebook page မှာတင်မယ်အဲ့ရှင်ညာရင်လည်းအပေးကြပါအောင်လို့ပြောကြပါမယ်ဒီတကားကတော့ပြောလို့မှပြောပြီးတော့ကြာနေတဲ့ကိစ္စပြောတော့မဟုတ်ဘူးကျန်တော့လုံးပါတိတ်တွေကုန်ရေးပြီ